nisalay kunyao do salan thara phya di nye ji ne nye ji da sa kulaka lokata ne loka taro kulaka paino mu yi achang mu ga thone ya go tamauta ya bo ma di yue ye mya bo ma mye myan si ro mu bi thara phya yi taung lo po do ape du di te ya mi ni tan shen ya tha na ro nai ape du di yat ni ya mi ni hu mu ga tan shen do len ne phyu sin do na long shi do tu mout da go ma mi we ma se ka ma man do tin so chin go ma phyu do tu di thawra phaya yi let daw ma kaung chin meng la go la ga kidin daw mu daw phaya thakin တကမုတ်ကိုကြော်လိုက်ချက်အချင်းထာဝရတကားသူကိုကိုကြော်လိုက်ချက်ဘုံကြီးသောရှင်ဘုရင်ဝန်တော်မူမီဘုံကြီးသောရှင်ဘုရင်ကအပေသူနိအစွန်းတကုနှင့်ပြေးဆုံးတော်မူသောထာဝရဖရာစစ်တိုက်ခြင်းကတကုကြီးတော်မူသောထာဝရဖရာပေသည်အချင်းတကားသူတကမုတ်ကိုကြော်လိုက်ချက်အချင်းထာဝရတကားသူကိုကိုကြော်လိုက်ချက် ဘုံကြီးသောရှင်ဘုရင်ဝန်တော်မူမီဘုံကြီးသောရှင်ဘုရင်ကအပေသူနှင့်ကောင်းကင်ဘုရားရှင်ထာဝရဖရာပေသည်ထိုဖရာသည်ဘုံကြီးသောရှင်ဘုရင်ဖြစ်တော်မူသည်ကြားနာသောအရာဟုစီတိုင်းဖျက်ခင်ကောင်းကြီးပေးပါစေ